¡Gracias!
keba.
见这里吗这里都拉给你有大有爸妈拉的给你命运无人不抓静静吗风里山里静在台湾金巴 area 嘛，要你的人。你要吗？干嘛你在家里吗？对表你的追击，最迷暗面多的。你你要过来游戏给到鬼，用机甲升级把风铃点你的。Cling cling cling， 打了风铃三来接，哦，这夜送你到底。都要困夜里，哎，老老西洋，老我们家那边，表在西洋洋，然后谁天心啊，朋友来点，盘你家的地，他也打起的尖。ကြောင်ရခီးသွားရင်ဟာမကြမီချင်းတွင်မှာကဘာကျိုးအာဂါဒါစက္ကန်ကိုစိုက်ကတ်တော်မှာဖြစ်ပါတယ်။
စင်းနေလိုက်ပါလာကြတဲ့ခီးသွားကျသူကျသားပေါင်းလို့ရှင်မင်္ဂလာရှိသောတကြံဖြစ်ပါစေလို့နှုတ်ဆက်ဆုတောင်းလိုက်ရပါတယ်မင်္ဂလာရှိသောတင်းကျေရှိပါကြောင်းကဘာမရဲ့ကိုစားကျမတို့ရဲ့ဆက်ကြရခီးသွားလုပ်ငန်းကပြောကြားလိုပါတယ်။နောက်နှစ်ခါမျက်မှောက်လည်းပြန်လည်ဆုံတွေ့ကြပါစို့လို့ဆန္ဒပြုရင်းနှုတ်ဆက်လိုက်ပါတယ်။မင်္ဂလာရှိသောသင်္ချင်ပါ。Song is in the deep.
Don't get me.
champ toi la tu win ni jin dui